အားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်။အခုလေကျမတို့နှုတ်ကပတ်တော်ကိုအတူတကွဆင်ကျင်ပြီးတော့ကျမတို့နှလုံးသွင်းရအောင်။ကျမတို့ရှစ်ဆက်မသွားခင်မှာအတူတကွတန်ရှင်သောဝိညာဉ်တော်ခေါ်ဖိတ်ကြရအောင်။တန်ရှင်မြင့်မြတ်ပြီးသာသမီအယောက်စတိုင်ကိုချစ်တော်မူသောဖခင်ကိုရရှင်ဂျေဇုတော်ကြောင့်ပဲဤနန်နဲ့အချိန်၌လည်းတဖန်ပြန်လည်ပြီးကိုရရှင်နှုတ်ကပတ်တည်င်းစကားကိုပြန်လည်ပြီးဆင်ကျင်ခွင့်ရမှာဖြစ်တဲ့အတွက်ကိုရော့ကိုအထူးပင်ဂျေဇုတင်ပါတယ်။အတူတကွလေလာစင်ကျင်ကြတော့ကရရှင်သားသမီးရောက်ဆိုင်နဲ့အတူပါရှိပေးတနာတော်မှာတန်ရှင်သောဝိညာဉ်တော်ဖျားသည့်သူတို့ရောက်စတိုင်နှလုံးသားမှာအတူပါရှိခြင်းအပြင်သူတို့၏ဘဝ၌စစ်မှန်သောကျမ်းမာခြင်းပျော်ရွှင်ခြင်းငြိမ့်သက်ခြင်းကိုပိုင်ဆိုင်နိုင်ပြီးအလိုတော်ဝန်ခံနိုင်သောသားသမီးရောက်စတိုင်ဖြစ်စေဖို့ကရရှင်ကောင်းချီးပေးပါမိအကြောင်းတပါးသောသားတော်သခင်ယေရှုခရစ်၏နာမကိုလည်းအမိပြု၍ယူသည်လေးမြတ်စွာဆုတောင်းဆက်ကပ်အနံ့ပါရဖာအာမင်ဒီမနေ့မှာကျမတို့အတူတကွစင်ကျင်နှလုံးသွင်းမဲ့နှုတ်ကပတ်တော်မြတ်ကိုဗမာတွေ့နိုင်လဲဆိုရင်ရေစကြည်လအနာဂတ်တိချံအခန်းကြီး24အငယ်16နဲ့16ကိုကျွန်တော်တို့အတူတူကလေ့လာစင်ကျင်ရရအောင်အတူတူကဖတ်မယ်နော်အချင်းလူသားတင်ကြည့်ရှုလိုပွဲတော်သူကိုငါသည်တန်ခတ်၍ပယ်ရှားမည်ထို့ရာတွင်တင်သည်ငိုကြွေးမြည်တမ်းခြင်းကိုမပြုရမျက်ရည်မကျရတိုးတိုးညှိတွားလော့တည်တော်သူအတွက်မြည်တမ်းခြင်းကိုမပြုနှင့်ခေါင်းပေါင်းပေါင်း၍ခြေနှင်းကိုစီးလော့နှုတ်ကိုမဖုံးနှင့်ဆင်းရဲသောသူ၏အစာကိုမစားနှင်းဟုမိန့်တော်မူ၏ဒီနှုတ်ကပတ်တော်ကိုကျွန်တော်တို့ဖတ်တဲ့အခါတော့စိတ်ထဲမှာတမျိုးလေးဖြစ်စရာရှိရဲ့နော်ဖခင်သခင်ကဘာဖြစ်လို့ငိုကြွေးခြင်းမပြုနဲ့လို့ပြောလဲနော်ဘာကြောင့်မညှိတွားနဲ့ဘာဖြစ်လို့ပြောလဲဒါလေးကိုကျမတို့ဆင်ခြင်ကြည့်အောင်နော်အခြေခံအကြောင်းရင်းကဘာပြောချင်လဲဆိုတော့ရေစကြည်လရဲ့အသက်တာပေါ့နော်ရေစကြည်လရဲ့အသက်တာမှာဆိုတဲ့အခါကရေစကြည်လဟာဆိုလို့ရှိရင်ဒီအချင်းရာပါဆိုတော့သူ့ဇနီးနဲ့ပတ်သက်ပြီးတော့ဘုရားသခင်ပြောထားတဲ့အကြောင်းအရာလည်းဖြစ်တယ်အဲ့ဒါနဲ့ဆက်ဆက်နေတာကိုတွေ့ရတယ်ကျမတို့အဲ့ဒီရေစကြည်လအခန်းကြီး24ကိုကျမတို့တစ်ခန်းလုံးဖတ်မယ်ဆိုရင်ကျမတို့တွေ့ရမယ့်အကြောင်းအရာပေါ့နော်ရေစကြည်လဒီတစ်ခေါက်သူရရှိတဲ့ဒီယူပါယုံဟာဆိုလို့ရှိရင်ကတော့စိတ်ကျနေဖွယ်ရမရှိဘူးเนาะစိတ်ညစ်ဆရာကြီးပြောချင်တာပါဆိုတော့ဒန်ခတ်မယ်ငိုကြွေးခြင်းနဲ့လုပ်ရမယ်ဘောเนาะမျက်ရည်လည်းမကျရဘူးတဘောอ่ะဒါရီဒါရီမလုံနဲ့လို့ပြောခဲ့တဲ့ကဒါကိုနင်တွေ့ကြုံရတော့မယ်ဆိုတာကိုအမိန်ချလိုက်တာ ਨੇ အတူတူပဲเนาะမငိုရဘူးเนาะပြောခဲ့တဲ့ကငိုစရာအကြောင်းရင်းရှိလို့ပေါ့เนาะအဲ့လိုဆိုတော့ဒါကြောင့်မလို့မလုံရဘူးလို့ပြောတဲ့အကြောင်းရင်းကဘာကြောင့်ဒါရီဒါရီမလုံရဘူးလို့ဘုရားသခင်ကသူ့ကိုပြောတယ်လေဆိုတော့ကျမတို့ဆက်ကြည့်အောင်နော်ရေစကြည်လာဆိုရင်ပြင်းနေတဲ့တင့်တဲ့သူတွေရဲ့ဂျားထဲမှာဆိုရင် तू ကခက်ခက်ခဲခဲအမှုတော်ဆောင်ရတဲ့အချိန်ဖြစ်တယ်အဲ့ဒီအချိန်မှာဆိုလို့ရှိရင် तू အတွက် तू ဖျားမှုတော်ကိုထမ်းဆောင်တဲ့အခါမှာဆိုရင် तू အတွက်အထောက်အမှချစ်ဆုံးရတော့ तू ရဲ့ဇနီးပဲဖြစ်တယ်ဘာလို့နှုတ်ကပတ်တော်ထဲမှာတစ်ချက်ဖော်ပြထားတဲ့အရာဆိုရင် तू ဟာဆိုလို့ရှိရင်လေ तू ဇနီးကိုတော်တော်ချစ်ပုံရတယ် तू ဇနီးကလည်း तू အတွက်တကယ်ပဲအထောက်အမှကောင်းနော်တကယ်ပါရမီဖြစ်ပဲတယောက်ဖြစ်တယ်လို့ကျမတို့လေ့လာတွေ့ရှိနိုင်ပါတယ်ဒါပဲမဲ့ဒီလောက်ကိုအရင်ချစ်ရတဲ့ဇနီးကိုအတွက်လည်းအရင်အထောက်အမဖြစ်တယ်နော်ကိုအတွက်တကယ်ဟိုကိုကို supporting ကောင်းကောင်းပေးနိုင်တဲ့ဒီဇနီးတယောက်ကဟာဆိုလို့ရှင်ပေတော့မဲဆိုတာကိုသူတိလိုက်ရတဲ့အချိန်မှာချစ်တဲ့မိတ်ဆွေကိုစဉ်းစားကြည့်ပါကိုချစ်တဲ့သူတယောက်ကိုနားကနေထွက်ခွာသွားမဲကိုအရင်တန်မိုးထားတဲ့အရာတစ်ခုကိုကိုဆုံးရှုံးရမဲဆိုလို့ရှင်ကျမတို့လောကသားအနေနဲ့ဒါကျမတို့တကယ်ယူကျုံမရဖြစ်ရမယ့်အနေထားပေါ့နော်အခုနပြောသလိုမငုံနဲ့နော်ဆိုတာမျိုးကတော့တကယ်ခက်ခဲတဲ့အရာတစ်ခုဖြစ်ပါတယ်နော်ကိုယ်တိုင်မကြုံရတည်းရွေးဒီလိုဆုံးရှုံးမှုမျိုးကိုကျမတို့ဟာဆိုရင်သူတစ်ပါးကိုရှာပြားလေးနဲ့တော့ကိုရင်းစာနှစ်သိမ့်လို့တော့ရကောင်းရမယ်တကယ်ဒီလိုမျိုးကိုချစ်တဲ့သူကိုတကယ်တန်ဖိုးထားတဲ့သူတယောက်ကိုလုံးလုံးဆုံးရှုံးရရမယ့်အနေထားဆိုလို့ရှိရင်ဒီလူတယောက်ရဲ့ရင်ထဲမှာဘယ်လောက်ထိပူလောင်မလဲဆိုတာကိုကျမတို့ကိုချင်းစာကြည့်ရအောင်နော်ဒါပေမဲ့ဖျားတကယ်သူ့ကိုပြောတယ်။နေမငိုရဘူး၊မျက်ရည်မကျရဘူး၊မညှိတွားရဘူးလို့ပြောထားရယ်နော်။ဒီတည်တဲ့သူအတွက်လည်းမြည်တမ်းခြင်းမပြုရဘူးလို့တောင်းမှဖျားတကယ်ကသူ့ကိုပြောခဲ့ပါတယ်။ဒီတည်င်းစကားကိုကြည့်တဲ့အခါကျတော့ဘာကိုပြောချင်လဲဆိုတော့နော်။ဘာကိုပုံပမာပေးချင်လဲဆိုတော့ဖန်ဆင်းရှင်ဖြစ်တဲ့ဖျားတကယ်ဟာဆိုလို့ရှိရင်ဒီရေစကြည်လားမင်းရဲ့ဇနီးကွယ်လွန်တော့မယ်ဆိုတဲ့အကြောင်းအရာကိုတတိပေးထားတဲ့အကြောင်းအရာဖြစ်တယ်။ထာဝရဘုရားဟာဆိုလို့ရှိရင်နောက်ထပ်ပုံပမာဘာကိုပေးချင်လဲဆိုတော့ယူဒလူတွေရဲ့အခြေအနေကိုရောင်မြန်ဟတ်စေဖို့ရန်အတွက်ဒီအရာတွေကိုတုံထားတာလေ။ဘုရားနမိတ်ပေါ့နော်။ဒါတွေ့ကြုံလာမယ့်အရာကိုသင်ခန်းစာပေးထားတာလည်းဖြစ်ကောင်းဖြစ်နိုင်တယ်။နော်။ဒါကြောင့်လို့အခုက
တွေ့ရမယ့်အကြောင်းအရာဘာကြောင့်ဖြစ်လာရလဲဆိုတာဆိုရင်ကျမတို့အတွက်မိကုန်းမေးစရာတွေအများကြီးဖြစ်လာစရာအကြောင်းရှိတယ်။ဘာကြောင့်လဲဆိုသူခင်မုန်းအမှုတော်ဆောင်တဲ့အခါမှာခင်မုန်းကိုအကောင်းဆုံးပံ့ပိုးနိုင်တဲ့ဒီဇနီးတယောက်ကိုဘာဖြစ်လို့ဖျားသခင်ကဆုံးရှုံးစေတာလဲ။နော်ကျမတို့စဉ်းစားစရာဖြစ်ပါတယ်။ဒီမိကုန်းဒီအနေအထားကိုကျမတို့ကြည့်မယ်ဆိုရင်အင်မတန်မှခက်ခဲတဲ့အနေအထားဖြစ်ပါတယ်။ဒါပေမဲ့ချစ်တော်မိတ်ဆွေကျမတို့သိရမှာကအရာအားလုံးကိုထိန်ချုပ်ဖန်ဆင်းတာဟာဆိုလို့ရှိရင်ဖယားသခင်တပါပဲဖြစ်တယ်ဆိုတာကိုကျမတို့သိရမှာဖြစ်ပါတယ်။တခါနောက်ကျမတို့သိရမယ့်တစ်ချက်ကဖယားသခင်ကိုကျမတို့ဟာဆိုလို့ရှိရင်အရာအားလုံးထက်လုံးလုံးလျက်လျက်ကျမတို့အသက်တာအားလုံးကိုပုံအပ်နိုင်တယ်ဆိုတဲ့အကြောင်းအရာလေးကိုထင်ထင်ရှားရှားမြင်စေဖို့ရန်အတွက်ဒီလိုအချင်းအရာကိုဖော်ပြခြင်းဖြစ်တယ်လို့လည်းကျမတို့သင်ခန်းစာယူနိုင်ပါတယ်။နောက်ထပ်ထာဝရဖယားသခင်ဟာဆိုရင်ရေစကြည်လကိုသူချာစံပြတဲ့အရာတစုံတစ်ခုလှုပ်ဆောင်ဖို့လဲအမိတ်ပေးခဲ့တည်တယ်တဲ့အဲ့ဒါကဘာပြောလဲဆိုတော့ပြည်နေတဲ့တင်းတဲ့သူအတွက်ဒီသတင်းစကားကိုတော့ပြောပါတဲ့နော်ဘာပြောခိုင်းလဲဆိုတော့နင်တို့မျက်စိပနေတတ်ဖြစ်တဲ့နင်တို့အရင်မျက်လုံးထဲမှာကြည့်လို့အရင်လှတဲ့နင်တို့အရင်ဆွဲလန်းတဲ့ဒီယေရုရှလင်မြို့ဗိမာန်တော်ကြီးဟာဆိုလို့ရှိရင်တင်းတို့တွေရဲ့အပြစ်ကြောင့်ပျက်စီးလိမ့်မယ်လို့ရေစကြည်လကိုတွားပြီးတော့တတိပေးခိုင်းပါတယ်ဒါကိုပုံဆောင်ထားတာလည်းဖြစ်ပါတယ်။သွားပြောခိုင်းတယ်။ဘာကြောင့်လဲဆိုအဲ့ဒီအချိန်မှာဆိုလို့ရှိရင်တင်တို့အရန်တန်မိုးထားတဲ့ဒီမျိုးကြီးဒီယေရုရှလင်မျိုးကြီးအရန်လှပတဲ့ကြီးကျယ်ခမ်းနားတဲ့အရာဟာတနေ့တင်တို့ဆုံးရှုံးရမယ်ဆိုတဲ့အကြောင်းအရာလေးကိုလည်းဒါယေဇကျေလကိုတတိပင်းရင်းနဲ့ဒီယူပါယုံလေးကိုပေးခြင်းဖြစ်ပါတယ်။ဒါကြောင့်ချစ်တော်မိတ်ဆွေဒီကနေ့တခါလေးကြံကျမတို့တန်မိုးထားဆွဲလန်းတဲ့အရာကဒီကနေ့ဘယ်အရာဖြစ်နေသလဲ။ခုနကယေဇကျေလလိုမျိုးတန်မိုးအရန်ထားရတဲ့ချစ်စနီးဖြစ်နေသလား။နော်ကျမတို့ရဲ့အသက်တာမှာအဲ့လိုပဲကျမတို့ရဲ့အတိုင်းပြီးကျမတို့လူမျိုးကျမတို့မိသားစုเนาะငါဥစ္စာငါပစ္စည်းဒီအရာတွေနဲ့ပဲကျမတို့ကဆွဲလန်းပြီးတော့အချိန်ကုန်နေမလားကျမတို့ရဲ့ဘဝမှာဆိုရင်အဓိကနဲ့တာမညကိုကျမတို့ဟာဆိုလို့ရှိရင်ခွဲခြားတက်ဖို့ရန်အတွက်ကျမတို့လိုအပ်ပါတယ်ဒါကြောင့်ဒီကနေ့ဖျားသခင်ကကျမတို့ကိုအလိုရှိတဲ့အသက်တာကဘယ်လိုမျိုးလဲဆိုတော့ကျမတို့ဟာဆိုရင်ဒီလောကအရာကိုပဲကျမတို့ဆွဲလန်းခြင်းမဟုတ်ဖ ೇನೆ ကျမတို့အတွက်ကောင်းတယ်လို့ထင်တဲ့အရာကိုပဲကျမတို့ဟာဆိုရင်ဆွဲလန်းခြင်းမဟုတ်ဖ ೇನೆ ကျမတို့ရဲ့ဘဝအသက်တာကိုအရာအားလုံးကိုဖန်ဆင်းပိုင်ပနိုင်တဲ့ဖခင်သခင်လက်ထဲကိုလုံလုံလျာလျာစက္ကန့်အနန္တတက်သူဖြစ်ဖို့ရန်အတွက်ဖခင်သခင်ကကျမတို့ကိုအလိုရှိနေပါတယ်ဆိုတဲ့အကြောင်းလေးကိုပြောပြရင်းနဲ့ညီကုံချုပ်ချင်ပါတယ်ဇာနာသူရောက်စတိုင်းပေါ်ဖခင်ရှင်ကောင်းချီးပေးပါစီရှင်